စခိုင်းနိုင <Okay. S 1> ်ဒ <s> ေတာကြီးရွှေဘိုခရိုင်တန့်ဆယ်မြို့မှာရှိတဲ့လဖေးရီတဆိုင်အတွင်းဇွန်လ၄ရက်နေ့နနက်၆နာရီခန့်ကပေါက်ကွဲမှုနှစ်ကြိမ်ဖြစ်ပွားခဲ့ပြီးလူတအုထိခိုက်ဒဏ်ရာရရှိခဲ့ပါရီပေါက်ကွဲမှုကနှစ်ကြိမ်ဖြစ်တာလို့ကြားပြီးပထမတစ်ကြိမ်ပေါက်ကွဲမှုမှာလူထိခိုက်မှုရှိပြီးဒုတိယပေါက်ကွဲမှုဖြစ်တော့ထိခိုက်တာမရှိဘဲအသံကတော့တော်တော်လေးကျယ်သောတန့်ဆယ်မြို့ဒေတာခံတအုကပြောပါရီပြီးခဲ့တဲ့ရက်ပိုင်းက တန့်စယ်မျိုးနွယ်မှာရှိတဲ့နေရာချို့မှာလေပေါက် क्वे မှုအချို့ဖြစ်ပေါ်ခဲ့ပြီးလူထိခိုက်ဒေဆုံးမှုတို့မရှိကြောင်းသိရပါရယ်။ဇွန်လတည့်ရက်နေ့ညပိုင်းကလည်းတန့်စယ်မျိုးနွယ်နံပါတ်ကြီးကြီးရွာရဲကင်းစခန်းအထွေရှိအဆောင်အချို့နဲ့အဆိုးပါကြီးရွာမှာရှိတဲ့အဆိုးရစားတင်ချောင်းဆောင်လေကားတို့မှာလေမိလာမှုဖြစ်ပေါ်ခဲ့တယ်လို့သိရပါရယ်။